sau October thì Chagra thì nó mà Chagra October thì bao giờ thì đúng mà bao giờ thì nó ở đây rồi nó dân mình biết rồi mà đúng à rồi nó dân hồ ăn được này là bao giờ rồi đi về giờ sau mới đem vô bỏ đi cũng cũng chơi đi hạt nhiều rồi mà rồi sao sao đi nó sẽ chơi này không sao sao giờ dân nó nói lên trên thì giờ là đi chỗ này mà rồi này nên biết sao sao đi ra ra này ra ပြောကြတာဆက်ဆက်ကြိုင်းတက်တက်တော့မဟုတ်ဘူးကာရကဘိုင်းရဲ့နာမည်ဟုတ်လားဗျာမပါတဲ့နာမည်ကိုကြတော့ဦးဇင်းတို့ပြန်နေရည်ပြေးလာတာဆက်ဆက်နေရင်ဖြစ်ကြနေမှာရှိတယ်လို့အဲ့တော့တနည်းကဘာပြီးတော့နံပါတ်1ဟိုပေါ့ဝိပန်အနဲ့နှစ်နည်းပြီးလို့ဆက်ရကရိယာနှစ်ပုံမှာနှစ်နည်းဆက်ဆရာနော်အဲ့တော့အခုခိုင်းနံပါတ်3နံပါတ်3ဆက်ဆက်တယ်ဆိုတာနှစ်ပုတ်ဆက်ပြီးအတိတ်ဘယ်လိုယူခိုင်းတာဘဒုလအရိယာနံအရိယာတို့ဤတစ္ဆာနိတစ္ဆာတို့ဒီတို့ဤဆိုတော့ပိုင်ရှင်သားမိတစ္ဆာတရားဥစ္စာအရိယာတွေမှာဘာဥစ္စာရှိတော့ဆိုတာဥစ္စာလို့သိချင်အရာပဲသူတို့မှာတစ္ဆာတရားပဲရှိတယ်ဘေးအမြန်တိုက်ပဲမြင်ကားပဲမြင်သူတို့အမြင်မှာတော့တစ္ဆာတွေပိုင်နေတယ်ဟုတ်လားဗျာအဲ့လိုပြောတာဗျာဟာကတင့်ရဲ့တိုက်ကြီးပဲဒါတင့်ရဲ့မြေကတွေပဲလို့ပြောလဲသူတို့ကဒီဟောသူတို့ကတော့မြေတွေချွေတွေပြောနေတာကို့မှာဒီကြားတဲ့အတိုင်းပဲရတယ်တွေ့လားဗျာအဲ့လိုအမှန်တိုင်းသိတဲ့အသိလို့ဘိုင်းနေတော့ပြောတာအသိကိုမလွယ်ဘူးရတာယူနေအဝိဒါကဆိုလို့ရှိရင်အဲ့ဒီဂရီဘောင်းဘလောက်ဘိုင်းနေဂရီ80ဘိုင်းနေအဲ့သူယောက်ျားဘုံနာဥဒနာဘိုင်းနဲ့တောင်းရင်20ဘိုင်းနဲ့ပုရုဇဉ်ဒီနေနဲ့ချောင်းပွင့်နေတယ်ဗျာဘလို့မှတရားအဲ့တရားရဲ့ညာလို့ထိရဖြစ်လို့မရဘူးမြန်မာနိုင်ငံမှာဟောနေနေဗျာအဲ့ဒါမရဘူးဗျာအဲ့ဒီအတိုင်းကြီးဟောလို့နံပါတ်3အနတ်နလေးပေး၍တဘုတ်၌တဘုတ်၌နှစ်ပုတ်ခွဲ၍ဆဆချင်းပုံစံအဋ္ဌာနသူဟုတ်တတ်တာအဋ္ဌာဏသူဟုတ်တတ်တာနောက်ကဒီလိုတို့ဟိပုမရှိတယ်ဆိုလို့ချင်းတုတ်ရအရင်ပြရဟုတ်လားဗျာအဲ့တော့အဋ္ဌာဏအနောက်ကတုတ်ဤအဋ္ဌာဏအောက်ကတုတ်ဤတူကြီးလို့ပြောရင်တူဥဒ္ဒမှာဆက်ပါလားတတတမှာတတမှာဆက်ပါလားတတမှာပါတူဤအဖြစ်ရဟုတ်လားဗျာဟုတ်တူဤပြီလားဗျာဟုတ်တူဤနောက်ကလက်သေးကုန်းနဲ့တန်တန်နောက်တတအောက်ကနေပြီးတော့ရေးဖို့ဘာရထအာရပြဘာယထတတပစ္စည်းဟောတတမခွဲဆက်ပြီးကြွလာမရဟာတူဥဒ္ဒမဆက်လို့မရအောင်ဘာလို့ဆက်လို့မရတော့အနေပြီးရေပေါ့ဗျာတူဤဆိုမှတော့တူဥဒ္ဒကကောင်းစွာဟောတော်မူအဲ့အဲ့လားကံလားကံတူဥဒ္ဒကကံအနေဖြစ်နေလေဒါဆိုတူဤနဲ့မကိုက်ဘူးလေဟုတ်လားဗျာဒါတော့တူမဆက်အဲ့ဒါနဲ့နဲ့ပြီးတယ်ဆိုပြီးဒါပြီးတော့လုပ်ပြပြီးပြီဒီပုံစံလေးပဲရေးပြတော့မှာဗျာနောက်တခါဘာရတဲ့တတပစ္စည်းနော်မဆန့်သူဥပ္ပါကြီးပေါ့တန်ပန်ဒီဆက်အန်တန်တန်ပန်ဒီဆက်ဆက်
ဆိုတော့အဲ့ဒီအကျိုးစီးပွားတွေကိုတဲ့ကောင်းကောင်းခေါ်ရတာဖြစ်တယ်လို့ပြောတာဗျာဖြစ်တယ်ဆိုတတတဲ့အိပယ်ကြီးကကောင်းခေါ်ရတာကိုတို့ကိုဆိုတော့သူ့နောက်ကလက်သေးကလေးနဲ့ကန်အဲ့ဒါသူတို့ကကန်လို့ပဲဆက်တယ်ဗျာကံမကံပြီလို့ဆက်တာပေါ့မှန်တော့အဲ့သူ့ဥဒ္ဒအရာကောက်ပါဆိုလို့ရှင်ဘာကောက်မလို့ဗျာအကျိုးစီးပွားဒီငါအကျိုးစီးပွားတွေကိုသူတို့တကယ်ရစေနိုင်လို့ကောက်ရတယ်လို့ပြောတာလားဗျာအဲ့ဘုရားကောင်းတော်ဟောခဲ့တာဘာလို့ဆိုတော့အကျိုးစီးပွားတွေပေါ့အကျိုးစီးပွားမဲ့အောင်ဟောခဲ့တာမရှိဘူးလေဟဲ့လားဗျာဟာတရားဘာသာတွေအဲ့လိုမဟုတ်ဘူးဘာသာရေးတွေစိန်ကြည့်ပြရတပည့်တော်ကတရားဘာသာကိုမကောင်းပြောတာဘူးမကောင်းလို့မကောင်းဝင်ပြောတာဗျာဘာသာတစ်ခုတော့ပြောနေတာမဟုတ်ဘူးကိုဘာတစ်ချက်ရရင်လည်းတစ်ချက်ပြန်ရပါအဲ့လိုဘာသာတွေဘောက်တဲ့ဆိုတစ်ချက်ကပြန်ကျူးဆက်တာလေတွေ့လားဗျာဟာနောက်တော့နောက်တစ်ချက်ကအဲ့ဒါဒီအတိုးယူလိုက်တာဒါမှကြည်တာအဲ့လိုတွေဗျာအခုဆိုလို့ချင်းတတဝါလေးတွေဆိုတာလေတဲ့ဒီကျက်တုလေကဘာတတ်စားပါလေတွေ့လားဗျာဘုရားတို့တတ်တာအရင်မကြည့်ဘူးကိုယ့်အလည်းပြန်တတ်ကြအောင်ဘုရားတို့မြေတဲဆောင်နေဖြစ်ပြီလေဟုတ်လားဗျာအဲကောင်းဆောင်ဟောတော့ဟုတ်ရဲ့လားမှန်ပါဘူးမကောင်းသမင်ဟောတာတွေ့လားဗျာဒုဗုဒ္ဓဗျာအဲတော့မြတ်စွာဘုရားဆက်ကြောက်ကလာအနန္တမှာရှိတဲ့တတဝါတွေစကားဟုတ်ဗျာသုံးသက်စင်ကြီးလိုက်တဲ့ဒုဗုဒ္ဓတွေ့လားဗျာအဖေကသူတို့ရဲ့စန့်ကျင်တဲ့သူတို့ဟောဆိုတော့သူဗုဒ္ဓတွေ့လားဗျာအတိုင်းတူပါစကြင်မြင်ဟောတာဥစ္စနမေပါဏာတိပါဒဆိုပဲကြည့်ပါလားဗျာသူ့အသက်မသက်ပဲအမြဲဆောင်ခြင်းပြီသူ့အသက်ကိုမသားရဘူးတဲ့ဟိုတနိုင်ငံလုံးဟောနေတာနော်စာတတ်တယ်လည်းပြောသေးတယ်ကိုယ့်အသက်ကိုသက်ကောင်းလို့လားမှန်ပါဘူးကိုယ့်သက်သက်လည်းပါရစီရကြမှာပြောလားဗျာဘောင်းလို့ကိုယ့်အသက်လည်းအသက်ပဲမှလားအဲဥစ္စနစဉ်းစားကြည့်ဦးအဲပါဏာမှာပရပါဏာလို့မပါပါဘူးခင်ဗျာနားလည်လားဗျာအဲ့လိုလေအတူတက်ကိုတကောင်းမတကောင်းဘူးကိုယ်တက်လည်းမတကောင်းဘူးတဲ့ဥမာနဲ့တပြည့်တော်ကသူများတက်ကိုတက်မလားကိုယ်စိတ်ကကိုယ်စိတ်ကဖះမြန်မြေသူများတက်ကိုတက်တာမဟုတ်ဘူးမင်းတက်ချင်တဲ့ဒေါသကမင်းမှာလူသားတယောက်မှာရှိတဲ့မေတ္တာတရားတွေမတက်နေတာတွေ့လားဗျာအဲဒါဥစဉ်တို့သိနားလေတဲ့ဟာကိုစပြောတာဒေါသရဲ့ဆန့်ကျင်ပြီးမေတ္တာတရားတွေတက်နေတာမင်းအကုသိုလ်စိတ်ကမင်းရဲ့ကုသိုလ်တရားတွေတက်နေတာကသူများသိနေရလားကိုယ်သိနေရလားကိုယ်သိနေရအောင်ဒီလိုကတိကတဟောပြတာဦးဇင်းတို့သူ့ကိုသွားတတ်ကိုသေးတတ်တယ်တွေ့လားဗျာသူ့ကိုသွားဝိသေးတာလေကဲအဲ့ဒီမေတ္တာကုသိုလ်ကြောင့်ဦးဇင်းတို့လူတွေဖြစ်မယ်နှက်တွေဖြစ်မယ်ဗိမာတွေဖြစ်မယ်ဆိုရင်ကိုဖြစ်မဲ့လူတွေနှက်တွေဗိမာတွေသတ်တာဦးဇင်းတို့လူသားသမားကိုကြီးကျယ်ထင်နေတာကိုကနှက်သက်သမားဗိမာသက်သမားတွေ့လားဗျာကဲအဲ့ဒီဒေါသစိတ်ကြီးနေကဲဘယ်ရှင်အရိယဖြစ်မှာလဲအရိယဘောရတေးပြီတွေ့လားဗျာအရိယတသမာတွေ့လားဗျာသူများဖြစ်နေတဲ့အရိယကိုတတ်တာလားကိုဖြစ်မဲ့အရိယကိုတတ်တာလားကိုဖြစ်မဲ့အရိယကိုတတ်တာအကြောင်းအတ္တနာဝခတညာဘိက္ခုယရာဇာဆိုတာတွေ့လားဗျာဘုရားအဲ့ဒါကိုပြောမင်းကိုကိုကိုတတ်တာအဲ့စကားရည်လည်းရှိတာပဲဒါပေမဲ့ဥစ္စာမြန်မာနိုင်ငံမှာအဲ့တရားတွေကတကယ်ရှိတရားဝဲတွေရောက်မလာဘူးဗျာအကြောင်းဘာဖြစ်တော့တတ်တော့ဘာဖြစ်တော့မင်းမှဘာသာဝင်မင်းနဲ့ဒီစကားတွေဖြစ်လာဟုတ်လားဗျာအဲအဲ့လိုလေးတွေပေါ့နားလည်ရခက်ကြောင်ပြောပြအဲ့လိုကောင်းအောင်ဟောတာဗျာတို့ကိုဆိုရင်ဒီနေရာမှာတို့ကကံလိုပဲဆက်တယ်လို့ဒီကိုပြောချင်တာနော်တကယ်ကသူ့ဥဒ္ဒအရာကောက်တဲ့အခါမှာအဋ္ဌာဏံဝဲကောက်တဲ့အတွေ့အဲ့ဒါအရာတူလည်းတွေ့လာဗျာအရာတူဝုဒ္ဒဆိုရလို့ရှင်အဲ့ဒါဝုဒ္ဒကံတွေ့လာဗျာဒါပေမဲ့တို့လို့မဆိုဘူးကံလုံးတာမှဆိုတာတောင်းကံတို့ဆောင်းဝဲတဲ့မှာရေးပြတာနော်တပည့်တော်ဘာလို့ဝုဒ္ဒလို့ထည့်ပြီးတာတော့ဆိုတော့သူ့ဥဒ္ဒမှာတပစ္စည်းဘာရထကောက်ပါဟိဆိုလို့ချင်းဦးဇင်းတို့အဲ့ဒါမကောက်တတ်တော့ဖြစ်မှာလို့တွေ့လာဗျာ။အာသူ့ဥဒ္ဒမှာဝိပက္ကလည်းဘာမှမပါဘူးလို့လောကမှာမသိဖြစ်မှာလို့အဲ့အဋ္ဌဏာနဲ့တူတူပဲတွေ့လာဗျာ။သူ့ပဲပြန်ကောက်ပါဘူး။ဝုဒ္ဒကံကိုဝုဒ္ဒကံကိုသိမှအရာကောက်ချင်းတူမှန်းသိပြီ။အားကြောင့်မလို့အဲ့လိုလိုနောက်ဆုံးကြတော့ဟိုသူမြောက်ကြီးအောင်မကတ်နဲ့ကို့ပဲသူ့ကိုထိုးရာကိုလက်နာကိုသာပြန်ခံသူဆိုတာဒါမျိုးလေးတွေအကြောင်းသူများကိုမစဲတာဘူးဗျာအရိယာတွေကကိုနာကိုအဲကြမ်းတမ်းကြိပတ်တဲ့စကားတွေနဲ့ပြန်မစဲချင်တာကြားတဲ့လူကိုစဲတာဆိုလို့ချင်းကိုနာလည်းပြန်ကြားဘူးလားကိုပဇန်နဲ့ကိုနာကြီးကတထွာလောက်ရှိတော့ကန်လိုက်ရင်တွေ့လာဗျာဘုံကအဝေးကြားရင်မှကြားမှာတွေ့လာဗျာကိုကိုပြန်စဲနေတာအဲအဲ့လိုလူသိဖို့မလွယ်ဆုံးပြောပြတာဗျာအဲတကယ်အနေအထားပြန်စစ်တယ်အဲ့တော့တူကလို့ပြီးရင်ကံအဲ့ကြတော့တူဥဒ္ဒအောက်တတိယကြီးမယ်နော်
သူဥဒ္ဒဆိုတာတတ္တလို့ပြောတဲ့ဘာဝနဲ့မှာတက်တဲ့ဘာဝပုံနဲ့ဘာဝနဲ့ကိုဟောတဲ့တတ္တပစ္စည်းနဲ့ယောဂဆင်တွဲပြီးတော့ဝါကပ်ပြီးရေးထားလို့သူဥဒ္ဒတိဘာဝယောဂပုံဟုတ်လားဗျာအဲသူဥဒ္ဒတိရနေပြီးတော့ဥစဉ်တော့ဘာဝယောဂပုံလို့ရေးထားပါဘာဝယောဂပုံဘာဝယောဂပုံအောက်ကနေပြီးတော့ကံပြီးဟုတ်လားဗျာနဲ့နဲ့ပြီးတယ်နောက်ထပ်နှစ်ပုတ်မရှာနဲ့တွေ့လာကြသူကြတော့နော်တပုတ်ကိုနှစ်ပုတ်ခွဲပြီးတော့ဆက်ဟဟလားဗျာကမ္မကံမီကံမီဆက်ပေါ့အဲ့ဒါချင်းမပြောပြီးမလို့မပြောတော့ဘူးအဲ့ဒီဆက်ဆက်သည်ကမ္မငမ်းမပေးရမေးလာလို့ရှိရင်အဲ့ဒီတိလက္ခဏာဆိုရင်6မလောက်ရဟိတ်ပြင်တမန်ကံဆက်ဆက်ပစ္စယထဆိုလို့မေးဖို့မဟုတ်လားဗျာနံပါတ်ငမ်းမကော6မလောက်ရဟုတ်ကဲ့လို့လည်းမဟုတ်ပုံသေးနည်းပေါ့တို့ဤပုံသေးတမတမန်ဒီအဲဘာဝယောဂပုဂ္ဂိုလ်ကြည့်လိုက်လို့သူ့ဥဒ္ဒမှာတပစ္စည်းကံဟောပါသည်အတွေ့အဲကောင်ကံပြီတွေ့လားဗျာဒါဆိုရှင်အဋ္ဌနာပါတော့ကံဟောပေါက်လားဗျာကာမကံပြီဆက်ဘာဝယောဂပုဂ္ဂိုလ်မှာကံနဲ့ကိုဟောတယ်တပစ္စည်းတို့တပ္ပပစ္စည်းတို့အနိယပစ္စည်းတို့ရပစ္စည်းတို့အဲ့လိုမပါခဲ့ဘူးဆိုလို့ရှင်အဲကောင်ဘာဝယောဂပုဂ္ဂိုလ်ဘာဝယောဂပုံနဲ့ကတ္တကတိဆက်ဟုတ်လားဗျာပုံလေးပေါ့ဒါပြန်ဘာဝယောဂပုံမှာရှိတယ်တပစ္စည်းတပစ္စည်းရဲ့ပစ္စယထပစ္စယထဘာလဲလို့မေးလို့ရှင်အဲကမ္မထဘာလဲတော့ဗျာအဲကံမီဆက်အောက်ကရေးမယ်နော်တပစ္စယထပုံသေးတပစ္စယထကမ္မထပုံမှန်အားဖြင့်ပြောလို့ရှိရင်ကိတ်ပင်လာပစ္စည်းတွေရဲ့အနက်ကိုမေးတဲ့အခါမှာတာရဏခုနှစ်ပါးရှိတယ်။ဒါအကျမ်းမြင့်ပေါ့။နည်းနည်းဖြစ်ဆိုလို့ရှိရင်ဟေတုကတုတာရဏနဲ့ဟေတုကမ္မတာရဏဒီလိုထက်လိုက်လို့ရှိရင်ဦးဇင်းတို့ကိတ်ပစ္စည်းတွေရဲ့အနက်ဒီ၉နှစ်ရှိရလားမလား။အဲဦးဇင်းတို့တာရဏခုနှစ်ပါးကနှုတ်တက်နေမှာဆိုလို့အဲ့ဒါချွင်းချက်ထည့်ပြောတာ။ဟာလာလို့ရှိရင်ဦးဇင်းတို့ဟေတုကတုတာရဏကိုကတုတာရဏလို့ပြင်အမှတ်မရဘူးလို့လားဗျာ။ဥပမာဖြင့်ကိလေသာသမေတီတိတမနောကိလေသာကိလေသာတို့ကိုသမေတိငိမ့်စေတတ်ဤစေလေးပါဘူးလားအဲကတုတာရဏလားဟိတုကတုတာရဏလားအဲ့ဒါတိပါပဲဆိုပြီးကတုတာရဏလို့တော့ပြင်အမကမရဘူးဟုတ်လားဗျာမှန်တယ်လူတိရကတုလေသူချင်းကဒီသမေတိမှာရှိတဲ့အေဆိုတဲ့ကာရိုက်နေလေကာရိုက်တွေဟုတ်လားဗျာအဲ့ကာရိုက်ကကာရိတာတိဓာတုဟိနေနယနာဓာတုဟိနေနယနာပေနာပယကာရိတာနိဟေတုထေအမဟေတုဟေတုထေလို့ပါဘူးလားဟောဟေတုကတုတာရဏအနဲ့ဘာလို့မရဟေတုကတုတာရဏအနဲ့တာရဏအနဲ့ခုနှစ်ချက်ဆိုတော့ဖျောက်လိုက်ပါတွေ့လားဗျာတကယ်ဖျားမှာ၉ချက်တွင်ဖျားမှာမို့လို့ဟေတုကတုတာရဏထဲပါကမ္မမှာလည်းဟေတုကမ္မတာရဏထဲဟုတ်လားဗျာအဲ့၉ချက်ရှိတယ်နော်ဓာတ်နောင်မှာရှိတဲ့ပစ္စည်းတွေရဲ့အနဲ့ကိုပြောစမ်းပါဆိုဘယ်နှနဲ့ရှိတော့၉နှစ်ဘယ်နဲ့ရှိတော့ဦးဇင်းတို့ကြားဘူးတဲ့တာရဏခုနှစ်ခုနှစ်ပါးတော့ဗာလိထတဲ့မလို့ဟေတုကတုတာရဏဟေတုကမ္မတာရဏတွေ့လားဗျာအဲ့တော့ထတဲ့ဒင်းနဲ့တည်းရောဘိုးအဲဘောဓိတိတိဘုရောတို့တစ်ချက်ဆိုပြခဲ့ဘူးလေဟုတ်လားဗျာဘုရားတပါးတည်းနေလို့ရှိရင်ဘုဇတိတိဘုရောတယောက်တည်းနေလို့တွေ့လားဗျာသူ့ချိန်မှာတရားနာပရိသတ်တယောက်ကနေသိမ်းသန်းဂရိကရာရောက်လာပြီဆိုရင်သိစီလာဖြစ်သွားပြီလေအဲကြောင့်ဘောဓိတိတိဘုရောအကျင့်ဘုသူတိတိဆိုလို့မရဘူးနော်တိစေတာဖြစ်သွားပြီလေခင်ဗျာအဲကျတော့ပြန်ပြောမယ်အဲကျတော့ဘောဓိတိမှာရှိတယ်ဘောဓိတိတိဘုရောလို့ဆိုရင်ဘုဒ္ဓတ္ထအယဘုရားဆိုတာညာလေးဗျာဒီခဏနာပြောတော့ဘုဒ္ဓဘုဒ္ဓတ္ထတိညာနေတိချင်းအနေ၌ဝါညာ၌ဘုဒ္ဓတိဖြစ်၏အဲတက်လို့ပြတော့ဗျာညာလေးဗျာဘာကောမနောဘုသူရဲ့ဉာဏ်တော့ယသဗျာရှင်ရဲ့ဘောဓိတိတိဘုတော်တဲ့နော်သိစေတယ်တဲ့အဲ့တော့သိစေတဲ့ဟေတုအဲ့ဒီနေရာမှာဘောဓိတိတို့ဟေတုကတုတာရဏဆိုရင်သိစေတာဘုရားမလားဒါဆိုလို့ရှင်ကာရိုက်ရဲ့ဉာဏ်တွေ့လားဗျာပရိသတ်ကိုဘုရားသိစေတာလေသိစေကာရိုက်ပစ္စည်းကိုကောင်းမှဘုရားရှင်ရဲ့ဉာဏ်တွေ့လားဗျာအဲ့တော့တရားနာတဲ့ပရိသတ်ကကြွတောင်းဝင်သွားတာသိသွားတာလားသိသွားတာဒါဆိုဝေနေယတ္တဝါတို့ရဲ့ဉာဏ်သိသွားတာဘုရားဉာဏ်တော့ဝေနေယတ္တဝါတို့ရဲ့ဉာဏ်ဘုရားဉာဏ်မဟုတ်တော့ဘူးနော်ဘုရားကာရိုက်ဖြစ်သွားပြွက်လာဗျာအဲ့ဒီမှာကာရိုက်မှာလာလွဲတယ်အဲ့လိုမျိုး
အကျင့်ဘုရားတက်ကဘုရားရှင်ညံလို့တော့ကောင်းလို့ဆန္ဒအတိုင်းတော့ကောင်းတယ်အဲကျစီအကခံရတာဗျာအဲဒီကမ္မတာရဏတို့အဲဘာဝတတိတို့မှာဆိုလို့ချင်းစာသာဆန္ဒတွေရတာဓမ္မမမြအောင်ဖြစ်တယ်ဗျာဒါတတိထားမယ့်နေရာဗျာကျန်တဲ့ဥစ္စာကြတော့ယုဒနာဖြစ်ရအဲဒီချိန်မှာတိစေတာစေကာရိုက်ပစ္စည်းကောင်းမှာကာရိုက်ပစ္စည်းဟာမြတ်စွာဘုရားတိစေတာမြတ်စွာဘုရားညံအဲ့မှာတိသွားတော့ဝိနည်းတတ္တဝါတွေတွေ့လာဗျာအဲ့ကျမှဘုဒ္ဓတက်ကဘုရားမဟုတ်တော့ဘူးဝိနည်းတတ္တဝါတွေရဲ့ညံဖြစ်သွားတွေ့လာဗျာအဲ့လို80တဏီ6ချက်ရှိညာတော်လည်းပဲဒီမှာကကရိယာသူဥဒ္ဒဆိုတာကရိယာဖြစ်ခြင်းကြောင့်ကရိယာဆိုတာတစ်ခုပဲရှိတယ်ကတ္တာဟောကရိယာကံဟောကရိယာဘောကရိယာလို့လည်းပြောကြတယ်ဒါပေမဲ့မသုံးလို့ထည့်ပြောမျိုးပဲရှိသည့်အတွေ့အဲ့ဒီနေရာမှာကြတော့ဘာဝယောဂဘုမှာရှိတဲ့ပစ္စည်းကိုကြတော့80လည်းမကြည့်နဲ့6ချက်လည်းမကြည့်နဲ့ကရိယာဘုဖြစ်ခြင်းကြောင့်ကတ္တာဟောကရိယာလားကံဟောကရိယာလားဒါပဲကြည့်တွေ့လာပါရဲ့အဲ့ဒီမှာသူဥဒ္ဒကောင်းစွာဟောတော်မူအပ်လို့ပါခြင်းကြောင့်ဟောတာဘာတော့မရကံဟောကရိယာကံဟောကရိယာမလို့တပစ္စည်းရတာပါတော့ကမ္မထအဲ့လိုအဲ့လိုအနဲ့ပြီးလို့မရဘူးဝါအနဲ့ပြီးလို့ရတဲ့တတ္တပအနိယပစ္စည်းတွေမပါတဲ့ဘာဝယောဂပုံမှာဆိုတော့ကတုဋ္ဌဘယ်လိုဖြစ်မလို့မရတော့ပါလားဗျာဒါပစ္စည်းထားတော့ဗျာတခါလေးပြောလိုက်တာနော်ဟုတ်ပါလားဗျာအနှစ်ချက်တည်းရှိတယ်ကတုဋ္ဌနဲ့ကမ္မထဒီနေရာမှာကမ္မထအဲ့ဒါဆိုလို့ရှိရင်အနှစ်နှစ်နီးပြီးတယ်နောက်ထပ်နှစ်ပုတ်ဆက်မှာလားတစ်ပုတ်ထဲမှာနှစ်ပုတ်ခွဲဆက်မှာလားဘောပေါလားဗျာဘယ်လိုပုံမျိုးမှာတော့ဆိုတော့ဟိတ်ပုတ်ပါတဲ့အဲဒီတန်ဖန်နေမှာဟုတ်လားဗျာအဲ့တော့ဒီလိုဘယ်လိုရေးခဲ့တော့ဆိုတော့အနှစ်နှစ်နီးပြီးတပုတ်နဲ့နှစ်ပုတ်ခွဲဆက်ခြင်းဟုတ်လားဗျာအဲသူ့နောက်ကလက်သေးကလေးနဲ့ဆိုင်တော့ရေးတာပေါ့မဆိုင်တော့အောက်ကနေရေးရတယ်ဗျာတန်ဖန်ပုတ်နဲ့ဟိတ်ပုတ်အဘဘုံနဲ့ဟိတ်ဘုံနဲ့ဘယ်လိုနေရာမျိုးမှာတော့သိအောင်ရအဘဘုံနဲ့ဟိတ်ဘုံနဲ့ပြီးလာပြီအနဲ့တတိပေး၍အနဲ့တတိပေး၍စာဆတ်ဖို့မပါသောစာဆတ်ဒီလိုမျိုးစုံဆိုင်ကအကွဲတော်တာဗျာချောင်ရမြဥ္စာမမရတော့ခက်လို့တော့မဟုတ်ဘူးစာဆတ်ဖို့မပါသောစာဆတ်သိလားဗျာအဲ့တော့ဆိုင်သားတယောက်ကစာဆတ်တော့မယ်ဆိုလို့ချင်းတာမန်စာချုပ်ဘုံနဲ့အဲ့လိုပဲဒီအဲ့ထဲမှာရှိတဲ့အဲ့ကတ္တကံဘုံတွေနဲ့ကရိယာဘုံနဲ့တာမန်ဘုံနဲ့တာမန်နေဘုံနဲ့ဒီပုဂ္ဂိုလ်လမ်းလမ်းကြည့်တယ်တလေးရှိတယ်ဟုတ်လားဗျာအခုကစာဆတ်ဘုံမပါတော့စာဆတ်တွေတွေ့လာဗျာအဲ့မပါတော့မှစတော့မှာအဲ့လိုနော်အဲ့ရေးမပါတော့စာဆတ်ချင်းဟာနံပါတ်၄ဘုံဒီလာဗျာအဲ့တော့ရေးပေါ့ကတ္တလွန်တို့ဒါဥစဉ်တို့ကြားဘူးလေမြန်မာနိုင်ငံဆောင်ဘုတ်တွေကတ္တလွန်တို့ဆက်စီဘူးရပုံမပါဒါမြန်မာနိုင်ငံမှာဥစဉ်တို့တုံးနေတဲ့နေရာကြီးဟုတ်တဝါထဲ့လီမြင်းဒီလာဗျာကာမလွန်တို့ဆက်စီဘူးရပုံမပါအဲ့ဒါမပါတော့နဲ့ဆက်မှာလားဗျာကမ္မလုံတို့ဆက်စီဖို့ရပုံမပါကတ္တဝါထဲ့နေမြင်းကတ္တဝါတို့လည်းသေကွန်းတော့
သိလားတထပုဒ္ဓုတရားပုံမပါဝီရိတ္တဘောထဲ့လီမြဲအဲ့လိုဘာသာတရားဒီမှာဆာဆာရမယ်လို့မသိလို့ရှင်အဲ့ဒါမရတော့ဘူးပြည်ပြီလားတံပန်တွန်တို့ဆတ်စီဘူးရတံပန်တွန်တို့ဆိုဥစ္စနုတိယမှာဆတ်တိဘုကိုပြောတာနော်ဥမာပြန်သုပ္ပတိပန်တို့ဘဂဝါတို့တာဝကတန်ကိုတဲ့ဘဂဝါတို့မြတ်စွာဘုရားဤဤလက်တံပန်ကတံပန်သူရဲ့ဆတ်စီကမြတ်စွာဘုရားဤဆိုပိုင်ရှင်လေးဗျာသူကသူကဥစ္စာပြတဲ့ပုံတော့မပါဘူးဗျာမပါတော့ကကျွန်တော်ဘာစားမှမသိအဲကျွန်တော်ကတာဝါကောက်ထောက်ပြီးတော့တာဝကလည်းနားထောင်နေတာဘာမှနားထောင်မရတာတော့စကားဦးလေးဗျာဒါမှဘဂဝါတော်တော့မှဝဆန္ဒထည့်ရတာတွေ့လားဗျာအဲ့လိုနေရာမျိုးကသွားစားဆိုင်ရတော့ကွဲမှာငှားလာဗျာအဲကြောင့်ကိုကဘဂဝါတော်ဆိုတာဝကတန်ခိုးနိုင်လို့သွားဆိုင်ရတာမျိုးဆိုတော့မှတ်မရဘူးတွေ့လားဗျာတန်ပန်လွန်တို့ဆက်စီဖို့ရပုံမပါမိလာဗျာတာဒီလက်သေးကွန်းတာပေါ့အဲ့နေရာမှာတံပန်တီကြတော့တခုနဲ့တခုမတူဘဂဝါတော်ကြတော့မြတ်စွာဘုရားဤဆိုဝဆန္ဒစကားလုပ်ထည့်ရတယ်တွေ့လားဗျာနော်အဲ့လိုသူ့နေရာလို့မတူလို့သူကြတော့တံပန်တီလို့တံပန်ရေးတာနော်ပုံကောင်တွေကြတော့ဟုတ်တော်ဝါကတ်တော်ဝါဝိရိဒ္ဓဘပုံနေဟဲ့လားဗျာနံပါန်ဒီပုတ်ထဲ့လီမြဲအထက်ဆက်ရတယ်ပေါ့ဟောလို့တကတရံဖီးရတဲ့ဟာဒီမှာကိုမရတော့လို့သဖြစ်မှာစိုးလို့အဲ့လိုချွင်းချက်မဲ့လှုပ်ထမ်းမှသာလေအဲ့ဒါဘယ်ပုတ်မှုဆိုမကြောက်တာဘူးရဟောဦးဇင်းတို့ကမျက်နှာဆောင်ပုံကြည့်ရတာမဟုတ်ဘူးအဲ့တန်းနေကွာအချိန်ကနေအကုန်လုံးစိတ်ဆက်နားလည်ထားရင်ဘေးကမဖြစ်နေအောင်ပဲဗျာနဲ့လားဗျာမလိုတော့ဘူးသူကတကူလို့ရှိတာပေါ့ကွာအဲ့လိုကြီးမကြွန့်ကျင်ဘူးသူ့မဟုတ်စိတ်သက်တန်တရားဖြစ်တတ်တယ်ဆိုရင်ဘူးတရပြဖတ်ဖို့မဟုတ်လားဗျာဒါပေမဲ့လို့နားလဲတော့လို့ဘာဖတ်ဖတ်ရာပြီးသားဖြစ်နေလိမ့်မယ်လို့ဟုတ်တကယ်ပုံကြီးကြည့်ပြီးတော့ရေလောက်ရတော့ပေါ့ဘူးအဲဒီလိုစာလုံးတဲ့နည်းများပြောမယ်ဆိုရင်ဘယ်လိုမြင်းကိုမဆိုလို့စာကိုမကြည့်တာဗျာအခုလုံးချင်အခုကွန်ကောက်ကြည့်ရတာအဲ့လိုလေတန်ပန်တို့ဆက်စစ်ဖို့ရပုံမှာပါတန်ပန်ဒီပုတ်ထဲ့လိမ့်မယ်ပြီလားဗျာနောက်တစ်ခုဂုံပုတ်လွန်တို့ဆက်စေဖို့ရသိပါတယ်ဝိသေသနာဘုတ်ပေါ့ဒီနေ့ဝိပတ္တုဘုတ်ဟောလာဗျာဒါမှမဟုတ်သူကသူ့ရဲ့ဆက်စေဖို့ရဝိသေသေရမပါဘူးမပိုင်ဘူးဆိုတော့ဝိသေသေရထည့်ဆရတော့မဟုတ်လားဗျာကဥမာပဲဒီလိုလေးဗျာတနည်းအားစကားနဲ့ပြောမယ်ဆိုလို့ရှိရင်တံခိတဟိတုအာတပ္ပမနောယာတိအာတိမဟတံခိတဟိတုအာတပ္ပမနောယာတိအာတိတံခိတဟိတုအာတပ္ပမနောယအစရှိသောတွေ့လားဗျာအဲ့ဒီပဲရောက်နေလေအစရှိသောပဲပါလေဗျာဝိသေသနမလားကဲနောက်ကမှမရှိတော့ဘူးပဲဘာသွားဆက်မနောဆိုတော့နောက်ကအာဟပြောဆိုတော့ထောက်တော့အားဖြင့်ဘာဝဲပြောလို့ရလဲစကားလေဒါကြောင့်မလို့အဲ့ဒီအာရရဲ့နောက်မှာဝဆနံတွေ့လားဗျာစကားကိုတွေ့လားဗျာအဲ့ကောင်တော့သွားပြီးတော့ဝိသုဒနာဝိသုဒ္ဓရဲ့သွားဆက်ဆက်နဲ့တွေ့လားဗျာအဲအဲ့လိုမသိလို့ရှင်အဲ့ဒါဒါရီယအမှတ်ရောက်မလွယ်ဘူးခက်လို့လည်းမဟုတ်ဘူးဗျာဂုံဘုံလွန်တို့ဆက်စီဖို့ရာပုံမပါ
ပြီလားအဲဂုံဆိုလို့ရှိရင်ဟိုနာဂုနေဂုံနဲ့တွဲရစကတော့ဘူးတော့ဂုနေဝိသေသနာပုတ်ဆိုလို့ရှိရင်တော့ကဝိသေသယတွဲလာပါဗျာတနည်းဂုံရဲ့စန့်ကျင်ပြတဲ့တိုက်ရိုက်ပြောလို့ရှိရင်တရပ်ပုတ်တွဲလာပါဗျာစသေဖို့ရပုတ်မှာပါဂုနေထဲ့နေမြင်ဂုနေဆိုတရပ်ကိုပြောတာနော်ဂုံနဲ့ကန့်ဂုနေထဲ့တာမဟုတ်ဘူးဂုနေထဲ့နေမြင်အဲ့တော့ဆိုလိုတာဒီလိုဆဆမျိုးမှာပါဠိထဲမှာတိုက်ရိုက်ပါတယ်ပါဠိတစ်ခုသူကရေးပြထားလိမ့်မယ်တိုက်ရိုက်ပါတယ်ပါဠိတစ်ခုရေးပြထားလိမ့်မယ်အဲ့တော့ဒီလိုတော့တော့ဒီလိုမပါတဲ့ဥစ္စာထက်ဆန်းမှားလားဗျာမပါတဲ့ဥစ္စာထက်ဆန်းထက်ဆန်းဆိုမှာခရယကစင်မုံလေးကိုပြောတယ်အာဒီအာဟာရဲ့ကံမှန်သမျှအာဟာရပြောဆိုတာလားဘာဝဲပြောလို့ရလဲဒါကြောင့်ရှေ့ကပုံသေးဘာထက်မနှုံးဝဆနံဘာထက်မနှုံးဝဆနံအဲ့ဒါအဲ့ဒီဝဆနံကမြတ်စွာဘုရားဟောတဲ့နေရာဆိုလို့ချင်းစကားတော်ကိုတွေ့လာဗျာမြတ်စွာဘုရားမဟုတ်တဲ့သူများတွေပြောတဲ့စကားဆိုလို့ချင်းရင်စကားကိုတွေ့လာဗျာဒါမှမဟုတ်ပတ်ကိုတွေ့လာဗျာအဲ့လိုပြီးနိုင်တယ်နော်ကိုလိုပြီးတယ်အဲစကားကိုစကားပူစင်းတာပေါ့နောက်ကအဟဆိုတာဟုတ်လားဗျာအဲ့အဲ့ဒါထဲရကတ္တန်လုံဆိုတာဘယ်လိုပြောတာရောနဲ့ဒီနာမကတ္တပါပြီးပါလေနဲ့ကိဉ္ဏကတ္တရဲ့နောက်မှာနှစ်ထပ်ပါနေတာမျိုးပြောတာဥမာပြမဥစဉ်တို့ဒီအတုအတန်တွေဝေကြလို့ပါဆိုလို့ချင်းဘဂဝါမြတ်စွာဘုရားဒီအာဟာဟောတော်မူ၏ပေါ့နော်ဒါပေမဲ့သူတို့ကတ္တရတော့ပါဠိထဲမထည့်ထားပါဘူးမထည့်တာများတယ်ဘဂဝါမြတ်စွာဘုရားဒီဟောတော်မူ၏ရဲ့ရှင်းနာမှာဘာပါတော့ဆိုတော့အဲဓာတ်တင်တော်ပြတော်မူလေသူဖြစ်ပြီးတယ်တွေ့လားဗျာဓာတ်တင်တော်လားပြတော်မူလို့သီလားသီလကတ္တပဲလားဘဂဝါလားကတ္တပဲလားရှိမှနာမကတ္တပါပြီးပါလေရဲ့နဲ့အဲ့ဒီကိဉ္ဏကတ္တလူထပ်ပါလာလို့ရှင်အဲ့ဒီထပ်ပါလာတဲ့ကောင်ကတ္တလုံလို့သုံးတာတွေ့လားဗျာကတ္တလုံလို့သုံးတာအဲ့ဒီကတ္တလုံရဲ့ဆက်စရာပုံမရှိဘူးတဲ့မရှိရင်ဟုတ်တော်ပါထဲမဆိုင်တဲ့အဲ့ဟုတ်တော်ပါဆိုတဲ့ပါထသေးတာမှဆက်ဆန့်ဟုတ်လားဗျာအဲ့ကြီးထဲ့သောပုံများကိုထဲသောပုံများကိုပါထသေးတာဟုပကျွင်းနေတယ်ပေါ့လွယ်လို့မထည့်ရတာကိုယ့်အုပ်ထက်စားနေမလို့ပါထသေးတာဟုခေါ်၍၎င်းပါထသေးတာ၌အဲ့တော့ဆိုစောက်ထရဲဝက်ကြောက်သွားမကြည့်တော့နားလားမရ၎င်းပါထသေးတာ၌စားစားရမည်အဲတတ်ထဖို့စားစားရတယ်ပြဿနာဖြစ်တတ်တယ်ဗျာတတ်ထဆိုတော့ဦးဇင်းတို့တတ်ထလို့ဆိုပြီးတော့နောက်ကဝိဇုဆိုပြလိုက်တယ်ဝိဇုနဲ့တတ်ထနဲ့ရတယ်ဆက်လို့မရဘူးအဲကြောင့်မို့တတ်ထအဲထူပါဠိရ၌ဝဆနာဤတို့ဝိရိတ္တဘောသိရဤနဲ့ဝဆနာတို့အင်းဝိရိတ္တဘောအထောအင်းဝိရိတ္တဘောအဲအဝါယဝထောအင်းဝိရိတ္တဘောနဲ့သူထည့်တာလေဟဲ့လားဗျာအဲ့ဒါပဲထည့်ကြတာပါပဲအများကြီးလည်းမထည့်ပါဘူးနောက်ဆုံးမှအဲ့ဒီတည်းမှာအထောအင်းဝရိတ္တဘောဝဆနာထောအင်းဝရိတ္တဘောနောက်အဝါယဝတော်အင်းဝရိတ္တဘောထဲမှာဘာပြီးပြောပြောနောက်ဆုံးအကရိယာဘယ်သူလဲတော့ဝရိတ္တဘောဒါကြောင့်ဝရိတ္တဘောမဆမ်းမှန်လားဗျာအဲ့တော့အထေကရာဝဲချက်မှာတတ်ထတတ်ထလို့တည်းဝိဇုလို့ဆိုပြရင်အဲဒီဝိဇုနဲ့တတ်ထနေရလမ်းဆက်လို့မရလို့အဲဒီဝရိတ္တဘောထက်ဆက်ကြတာကိုပြောတာနော်တတ်ထလို့ဆက်ဆက်တည်ထားတဲ့ဝဲချက်လေးဆက်ဆက်ရမည်ဥပမာဘဂဝါဘောနောကစကရစ်စကရစ်တောစကရစ်ဒဇနေရောက်လာပြီးတော့အာဟစကရစ်ရပြေရလာရီဘဂဝါအောက်ကကတ္တာ
ကတ္တရဲ့ရှိရနေပြီးတော့နာမအမည်လေးဟဲ့လားမလားဘုရားဆိုလို့အမည်နာမကတ္တနာမမိပြုဇာမာနေပြီးဒုံလျာရိကရဏိပထမောဆိုတာအဲဓာတ်တင်တော်အောက်ကကိကတ္တကိကတ္တလို့ပြောလို့ရှိရင်အဲကိဋ္ဌံလို့ထည့်ပြောလို့ရှိရင်အဲ့ဒါဓာတ်နှစ်ကြီးပေါ်လာလိမ့်မယ်ဗျာကိဋ္ဌံလို့ကိဋ္ဌံမလို့သိရင်အဲဓာတ်နှစ်ကြီးပါလာလိမ့်မယ်ဓာတ်တင်တော်ပြတော်မူလိုသည်တွေ့လားဗျာပြဆိုရင်လေးပါလာလိမ့်မယ်ကိကတာပြီလားဗျာအဲအဲနာမကတာဩကကြီးပကတိကတာသာသူတို့ဇံဝေလောကမှာသုံးတဲ့ဥစ္စာတွေဆက်ဆက်ဦးနာမကတာပကတိကတာလို့သုံးတယ်ကိကတာဩကဝိကတိကတာတကယ်တရလဲမဟုတ်ပဲနဲ့တီလူပိလူသာကတ္တာဖြစ်နေတာလို့ပြောတာဟုတ်လားမလားကတ္တာဖြစ်ကိုဝိကတိပြောင်းပြောနေရတာတဲ့ဝိကတိပကတိကတ္တာပုံလို့ပြောတာပေါ့ဝိကတိဆိုတာဝိကတိကတ္တာအဲဝိကတိကတ္တာကိုပဲအောက်ကရေးကတ္တာလုံအကတ္တာလုံတော့ပြောတာဘဂဝါကတ္တာရှိပြီးပါလေရဲ့နဲ့ဓာတ်တင်တော်ဆိုတဲ့ကတ္တာတစ်ခုပို့လို့ညဇောဘုရားကအာဟဟောတော်မူတာတဲ့ဓာတ်တင်တော်ကဟောတာမဟုတ်ဘူးတဲ့တွေ့လားဗျာတော့ဓာတ်တင်ဘေကောင်ဆဆမနုံအဲ့လိုပြောတာဒါကတ္တလွန်တတလွန်တွေ့ပါလားဗျာတွေ့ဆိုလို့ရှိရင်နောက်ကနေပြီးတော့ဘာထက်မနုံဗျာဟုတ်တော့ပါနော်အေးဟုတ်တော့ပါသူနောက်တဲ့ဟုတ်တော့ပါဘာထသီတာအဲမဆိုင်အောင်စင်းကြီးနော်ဟုတ်တော့ပါဘာထသီတာရပါလားဗျာ ကတ္တလုံဘာနဲ့ထက်ဆက်မနော်ဟုတ်တော့ပါတဲ့ပါထသေးတာဟုတ်လားဗျာလက်ဆက်မနော်အေးဓာတ်တင်တော်ကိုဆက်ဆက်ပြပါအဲ့ကောင်လွယ်ပြီးမှမရောက်ဖြစ်တယ်ခဏခဏလေးဦးဇင်းဟုတ်တော်ပါဘာဖြစ်ဖြစ်နေတဲ့ဆိုနေတာလေဓာတ်တင်တော်ကိုဆက်ဆက်ပြဓာတ်တင်တော်ကဓာတ်တင်တော်ကတီဟူ၍အနေပေးတော်ကြောင့်တီဟူ၍အနေပေးတော်ကြောင့်ပါထသေးတဟုတ်တော်၌ဟောမပါရဆိုင်တွေ့လားဗျာပါထသေးတဟုတ်တော်၌ဝိကတိကတ္တာဝိကတိကတ္တာပါထသေးတဟုတ်တော်၌ဝိကတိကတ္တာဟုတ်တော်ကထုကတ္တကိုဟောသောကရိယာအဖြစ်ဖြင့်ဆက်အပ်၏ပြီလားဗျာကဲအဲ့ပါဠိလေးပါသေးလားပါတော့အဲဒီဥက္ကဋ္ဌစီမှာတဏီကတတိကိတ်ဘဟုတ်ပြီဤငါလီ
ေငါလီမိလာမြတ်နီလာဌိနံသဗ္ဗံသာမန္တတိတ်ကိဗဟုတ်ပိေငါလီမိလာတွင်တွင်မီဝိအဲ့မှာဝိသုဒနာပုဒ်တွေကိုအကုန်လုံးစာပြီးကျုံးရတဲ့အခါမှာလီလာဓိနံတပ္ပနံနဲ့တမန္တတိတ်ကိဗုတ်ပြီးဤငါးဒီတင်မြေဝိသုဒနာတွေ့လားဗျာလီလာအစာရှိတဲ့ပုဒ်တွေတပ္ပနံပုဒ်တွေတမင်ညတတိတ်ပုဒ်တွေကိဉ္ဏပုဒ်တွေဘောဂိတမပုဒ်တွေအကုန်လုံးကဝိသုဒနာပုဒ်တွေတဲ့ဒါအဲ့လိုစာစံသင်လို့ရှိရင်တော့ဝိသုဒနာပုဒ်များဒိန်သုံးပါးရှိသောပုဒ်များလို့မေးလို့ရှိရင်တော့အဲ့လိုဖြစ်ရတာပေါ့ဗျာအတွင်မြေဝိသေသနာပြီလားသူ့အောက်ကနေပြီးတော့တွင်ဝိသေသနာအောက်ကလိုင်းတာပြီးတော့ဟောရေးလိမ်မီဝိသတ္ထာလိမ်မီဝိသတ္ထာဝိသတ္ထာကဝါရေးချောင်းဝါစာလုံးနှလုံးစင်လိမ်မီဝိသတ္ထာလိမ်မီဝိသတ္ထာဆိုတာကအဲဒိမိဝိသတ္ထဆိုတာကဝိသတ္ထင်တို့လိုက်တယ်ဆိုဒိန်သုံးပါးလို့ဆိုလို့ဓာတ်လားဗျာ။သောဟောဒိန်သုံးပါးဆိုတာဒီလိုလေးဗျာ။ကဲအဲကိဗုတ္ထုတို့ဒီကိုပြောပြမယ်။ကတောကတောဆိုပုရိသောကတံဆိုအဋ္ဌိတွေ့လားဗျာ။ကတံဆိုကုလံစသည်လားဗျာ။ဒိန်သုံးပါးလေ။အဲ့လိုဒိန်နေနဲ့ပြောနေတယ်ဒိန်သုံးပါး။ပုတ်နေနဲ့ပြောနေပါတော့ဝိသေသနာပုတ်ဟုတ်လားဗျာ။အဲ့ကျတော့အဲကိအခုဒီထဲမှာပါတယ်ကိကိုတသိကွန်းလား။ဒီနေရာမှာကိကိုပြောချင်တာ။ဟုတ်လားဗျာ။ဟုတ်။အဲ့ရောက်ကြီး။ဟုတ်ကကြီး။ဓာတင်တော်သည်။ဓာတင်တော်သည်။ကိဘုတ်ဖြစ်၍အဲ့လိုစာလုံးသင်များတယ်ဆုတ်တယ်ဆိုတော့အဲ့တော့ပြောတာဗျာ။ဒီလိုတော့ဝိပတ်တူတယ်ဝိသေသနာတွေ့လားဗျာ။လုံးတူရင်းပြောတာ။ဒီလိုအချုပ်ချင်းနေပါဘူး။ဒါအောင်ဆုံးတော့ဘူးသူရပြောင်းလို့ပြောပြတာ။ဘောတဏိဆက်စားတော်ဆိုတာ။ဓာတင်တော်သည်ကိဘုတ်ဖြစ်၍အဲ့ဒီဝိသေသနာပုတ်၅မျိုးထဲမှာဓာတ်တင်တော်ဆိုကိဗုတ်လေးပါလာတွေ့လားဗျာဓာတ်တင်တော်ဒီကိဗုတ်ဖြစ်၍ပြီလားဗျာဘဂဝါနဲ့ဘဂဝါနဲ့ဝိပတ္တုတပြုလို့အဲ့ဒါမသိဘူးဝိပတ္တုဝိသေသနာပြီးပြီဒါပြောလားဗျာချုပ်လေးတွေမလုပ်ဘူးဗျာအဲဥစ္စနတို့စာစံစံနေတို့လို့ရှင်မှန်စရာတွေများလားခက်တယ်ထင်လားအဲ့လိုဖြစ်နေလို့ဝိပတ္တုရင်ဝိသေသနာလွင်းလွင်းချင်းကြီးပေါ့ဝိပတ္တုဝိသေသနာဝိသေသနာပုတ်ဖြစ်၍ဝိသေသနာပုတ်ဖြစ်တယ်ဆိုလို့ရှိရင်အဲ့ဒါတပည့်တော်တို့ဘဂဝါနဲ့ဝိသေသနာဝိသေသတရားပြန်ဆက်မှားလားဗျာအဲ့ရတော့ဒီပါဠိရေးထားတာကဘဂဝါဓာတ်တင်တော်တွေ့လားဗျာဘဂဝါကရှေ့ကဓာတ်တင်တော်ကနောက်ကဒါမဲ့အနေပြတဲ့ကံမှာဝိပတ်တူတဲ့ဝိသေသနာတွေအရင်ပေးရမှာလားအဲ့လိုဓာတ်တင်တော်ကိုအရင်ပေးမယ်ဆိုလို့ရှိရင်ဘဂဝါကိုနောက်ထားပေးမယ်ဆိုဘဂဝါရဲ့ဝိသေသနာဖြစ်သွားတယ်ဒါဆိုဟုတ်တော့မလို့တော့တွေ့လားဗျာအဲ့လိုပြောတာနော်ဝိပတ်တူဝိသေသနာဖို့ဖြစ်၍ပြီလားဗျာအစောနာကဒီကဓာတ်တင်တော်ပြတော်မူလို့ဒီဟုတ်တော့ဘဖြစ်၍လို့အဲ့လိုနောက်ဆုံးပေးမှာနော်တัวရှေ့ရပြင်လိုက်ဝိသေသနာဖြစ်သွားတွေ့လားဗျာဝိပတ္တုဝိသေသနာပုတ်ဖြစ်၍ပြီလားဗျာဘဂဝါနှင့်ဝိသေတယတဏိစံအဲရတော့အောက်ကပါဠိလေးရေးထားဖို့တသက်ကုန်တယ်ဓာတ်တင်တော်ဘဂဝါပါဠိမှာတော့ဘဂဝါဓာတ်တင်တော်နော်ဒါမှမဟုတ်ဓာတ်တင်တော်ဟာအဲ့ဒီဝိသေသနာပုံ၅မျိုးထဲမှာပါဝင်နေတဲ့ကိဗုတ်ဖြစ်ခြင်းကြောင့်ဝိသေသနာဆိုရင်အနေဖြင့်ရှင်းရပေးပါလို့ပြောတာနော်တော့ဓာတ်တင်တော်ရှင်းရပေးတဲ့အခါမှာအဲ့ဝတ်ကြရတယ်ဥစ္စာတော်လူသားတွေဝတ်ကြရတယ်မှာအနေဖြင့်နည်းနည်းအများတန်းရှိတဲ့အတိုင်းတချို့တဏီလေးပြီးပြထလာတာဗျာအဲ့တော့လူသားတွေဝတ်ကြပြီးလို့ရှင်နည်းပေးရတယ်ဓာတ်တင်တော်ပြတော်မူလို့ဒီဟုတ်တော်ဟာဖြစ်၍အဲ့ဒါဆိုရင်ကတားလုံးနဲ့ဆက်တယ်တကယ်လို့ဘဂဝါကိုရှင်းရပေးမယ်ဆိုလို့ရှင်
တသင်တော်ပြတော်မူလို့တော့ဘဂဝါမြတ်စွာဘုရားသည်တွေ့လားဗျာဒီလိုသွားမှာကြောင်းဖြစ်သွားပြီနော်တသင်တော်ဘဂဝါပြီလားဗျာသူ့ရဲ့နောက်ကနေပြီးတော့ကြောင်းပြန်လို့ရတယ်အဲ့လိုဝိသေသနာဝိသေသရအနေပြီးတော့မယ်ဆိုလို့ရှိရင်ဥစဉ်တော့ပါဠိကိုကြောင်းပြန်ပေးရမယ်တသင်တော်အရှင်ဘုရားဘဂဝါနောက်ကပြီးကြောင်းပြန်ပေးလို့ရတာပါအဲရောမနော်ဟုတ်တယ်ကျောင်းယူပါကြီးတသင်တော်ကအမှတ်ကျန်တယ်ဆိုအဲ့တိုင်းကြီးပြရတခါပြတခါအောင်ညာလို့စဉ်းစားလို့ပြရတယ်ဘယ်တန်းပြပြတသင်တော်ကပြတော်မူလို့သီလားပြတော်မူလို့တော်လားတော်မူလို့သာတော်တော်ဟူ၍အနေပေးတော်ကြောင်းဘယ်နည်းနဲ့ဖြည်းဖြည်းအမှတ်ပေးပါလို့အဲ့လိုရေးတဲ့ပုဂ္ဂိုလ်ရှိတယ်အဲ့လိုပုဂ္ဂိုလ်ရှိရင်တော့ဥစဉ်တို့တနည်းတည်းရလို့တနည်းတည်းဖြည်းပြီးလဲအမှတ်ပြရဟုတ်လားမလားတချို့အဲ့လိုမဟုတ်ဘူးဒါနှစ်နည်းရှိတယ်ကွာတနည်းတည်းဖြည်းလို့ချင်းအမှတ်ချုံမယ်ကွာဆိုပုဂ္ဂိုလ်ရှိသေးတာဗျာတော်ဟူ၍အနေပေးတော်ကြောင့်ဒီလားဗျာဘဂဝါ၌ဘာဝိသေသနာရောဆိုတော့ဝိပတ္တုလို့တုံလျာတိကရဏဝိသေသနာတုံလျာတူနေတယ်တွေ့လားဗျာဝိပတိကြီးလိုက်ပါလားတူနေတယ်တဲ့ဟာအရာကောင်ကိုကောင်းကြီးလိုက်ပါလားဓာတ်တင်တော့ပြတော့ဘူးဘရားပြမှာတော့ညတ်စွာဘုရားကဟာအရာကောင်ကိုဘုရားဆိုကြီးတော့လည်းတူနေတယ်တွေ့လားဗျာဓာတ်တင်တော့ဆိုတဲ့ပုတ်လေးဝိသေသနာပုတ်မှာတရက်ကိုကောက်တော့မှဆိုဘဂဝါပုတ်လေးတည်နေတယ်အဲ့လိုပြောတာအဓိကရဏတွေ့လားဗျာဝိပတ်ချင်းကြီးလိုက်တော့လည်းပထမပထမဝိပတ်ချင်းတည်နေတယ်တဲ့ဒါကြောင့်တုံလျာတူနေတယ်တွေ့လားဗျာဒါကြောင့်ဘာဝိသေသနာတော့ဘိနာတိကရဏဝိသေသနာရှိသေးလို့ပြောတာနော်ဟောကုတေနာဂေါတမောနာတော့ကုတေနာတတ္တိယဂေါတမောပထမကတူလာအဲ့လိုဝိပတ်ကွဲပြားတယ်အရာကောင်လည်းကွဲပြားခြင်းကြောင့်အဲ့ဒါမျိုးကျတော့ဘိနာတိကရဏဝိသေသနာအဲ့ကောင်ဆန့်ကျင်ပြီးတော့ဒီမှာဘာဝိသေသနာလို့ရေးမလို့ကျေတုံလျာတိကရဏဝိသေသနာတုံလျာတိကရဏဝိသေသနာဘဂဝါကတုံလျာတိကရဏဝိသေသယအဖြစ်ဖြင့်စအပ်၏ဆတ်ဆတ်နှစ်နည်းဆိုတာကနှစ်နည်းပေးတာဒါကြောင့်မလို့အဲ့လိုဓာတ်တင်တော်လိုအာဟာရပါတယ်အာဟာရဝကြတွေမှာတနည်းအနုဒန်တွေဝကြတွေမှာအပြည့်အဝအနဲ့ဗဏ္ဍတိပေးမလို့မရနှစ်နည်းပေးမယ်ဟုတ်လားဗျာတုံလျာတိကရဏဝိသေသယအဖြစ်ဖြင့်စအပ်၏ကဲဒီနေ့တော့အနှစ်ပေးခြင်းမရတော့ပါဘူးစအပ်၏ပြီလားဗျာဒါဘယ်ဘွဲ့ကြမျိုးမှညွှန်းလိုက်မယ်အောက်ကနေရေးမှတ်ချက်လေးပေါ့ဤသို့လျှင်အနုတန်ဒီဝကြ၌အနုတန်ဒီဝကြ၌ဘဂဝါစကလေးပြလိုက်ဓာတ်တင်တော်ဓာတ်တင်တော်သူရဲ့နောက်ကတသိကုန်းနဲ့တော့ဟုတ်တော်ဟုတ်တော်ဟူလကောတတ်တဲ့တော့ဘဂဝါဟု၎င်းဟောဟောဝိသေသနာဖြစ်သွားရင်ဘဂဝါရဲ့နောက်မှာအဲဥစဉ်တို့ကိတ်နံမဟုတ်တော့တဲ့အတွက်အဲဟုတ်တော့ထက်စရာမလိုတော့ဘူးလားဗျာဓာတ်တင်တော့ဘဂဝါဟု၎င်းဓာတ်တင်ဘဂဝါကျတော့ဘယ်မှဖြစ်သွားပြီနော်ဘဂဝါဓာတ်တင်တော့အစံတိုင်းပြီးလို့ချင်းဟုတ်တော့ပါတဲ့ဘယ်မှပြီးလို့ချင်းအဲဝိသေသနာဘဝကြောင့်အရင်ပြီးတော့မှဘဂဝါထက်ဥစဉ်တို့နားလည်အောင်ပြောလို့ချင်းအဲဒီဓာတ်တင်တော့အန္တာဆုံးတဲ့ပုဂ္ဂကဟိုဝတ်ကြပြန်ပရိဟာရဘောကဝတ်ကြတွေ့လားဗျာ
ပရိဟာရဘောဂဝေချာနောက်မှာဘဂဝါထဲလို့ပြောတာဟုတ်လားဗျာပရိဟာရဘောဂဝေချာနောက်မှာကတားထဲအဲ့လိုပြောတာပရိဟာရဘောဂဝေချာအကုန်မေးရတတ်တယ်လို့တလုံးနဲ့မဟုတ်ဘူးနော်အဲကြောင့်နောက်ကသူ့နောက်ကလက်သေးကုန်းနဲ့ပြီးမှရေးမယ်ဗျာခု၎င်းအောက်ကတော့ပြန်ရေးလိုက်အောင်ပေါ့အေးပရိဟာရဘောဂဝေချာနောက်ပရိဟာဘောဂဝေချာနောက်ကတားထဲကတားတဲ့တတ်တဲ့တော်ထီလားပြိယရဘောဂဝကြလားပြိယရဘောဂအဲပြိယရဘောဂဝကြောင့်အရင်ပြီးပြီးတော့သူ့နောက်ကကတားတဲ့ဘဂဝါတော်လားဗျာကတားတဲ့လူစကားရေးတာဘဂဝါတို့ထဲလူမပြောဘာလို့ကတားတဲ့လူပြောတာရောလဲအဲတနည်းအားလို့ပေါ့မိစ္ဆာတိတိပြောတဲ့နေရာဆိုဘဂဝါမဟုတ်တော့ဘူးလားဗျာဒိဋ္ဌိဂရိကိုဖြစ်သွားပြီလို့တွေ့လားဗျာပုံနာကြီးကပြောတယ်ဆိုပြင်မတော်ဖြစ်သွားပြီတွေ့လားဗျာသို့တော့ပါဠိတော်တွေကိုစုပြတာများခြင်းကြောင့်အဲဒီဝန်ရနည်းနဲ့ဘဂဝါတို့ရေးပြတာနော်အဲပါဠိတော်တွေများတယ်ရမ်းပြလိုက်လို့ချင်းဘဂဝါဖြစ်တာများတယ်ဗျာအဲ့လိုတခြားပုံပေါ်တွေကအချမ်းချမ်းပပလေးတွေပေါ့ကတားထက်တွေ့လားဗျာအနဲ့နှစ်နီးမူသေးပေးပါလူတန်တွေဝတ်ကြတယ်ဆိုတော့နေတရားတွေမှာကြတော့အဲတနည်းလုံးဘယ်တော့မှမူတည်မပြေးပြတော့ဘူးဗျာတနည်းတော့ပဲပြေးပြရတာများတယ်အခုတော့တနည်းလေးထင်တော့မယ်နော်အဲကြံခဲ့တဲ့ဒီကိုဟောတာတို့မေးတာဗျာဖမ်းတာလို့အနဲ့နှစ်နည်းမူတည်ပြေးပါအနဲ့နှစ်နည်းမူတည်ပြေးတဲ့အတွက်စာဆက်ဗနနည်းဆက်မလို့နှစ်နည်းဆက်ပြောပြီလေဟုတ်တော့ပါထဲဆိုင်ဟုတ်တော့ပါထသီသားမှာဝိကတိကတာနဲ့ထိုကတာကိုဟောတော့ကရိယာဟုတ်လားဗျာအဲဒီဒါတဲ့တော့အရင်ပြလိုက်ရင်ဘဂဝါနဲ့ဝိပတ်သွားတူတဲ့အတွက်တုံလေတိကရဏဝိသေသနာတုံလေတိကရဏဝိသေသရတွေ့လားဗျာအနဲ့နှစ်နည်းမူတည်ပြီးပါပြီလားဗျာစာဆက်နှစ်နည်းမူတည်ဆက်ပါအဲ့တော့ဦးဇင်းအမှတ်ရောက်ွက်နေဗျာစာဆက်နှစ်နည်းမူတည်ဆက်ပါအဲ့ဆိုရင်မရတော့ကဲတော့ဆက်ဆက်ကုန်ပြီနော်အဲဆက်ဆက်ကုန်သွားပြီဗျာကျွန်တော်လေးတော့မဖြည့်ပြောပြတော့စောင်းလေးတော့အဆုံးခဲပေါ်လာနော်အဆုံးရှိပြီဆိုနော်အဲ့ဒါသူတွေဖတ်ပြလို့ရအဲဝေချောင်းနဲ့ဂျူဝါမှာများမှာဆိုဝေချောင်းပထမအောင်တော့ယူခဲ့ပါလားနော်မဘေးဖက်ဖက်ရတယ်အတူတူပဲပြထမအုပ်ယူပဲစောက်တဲ့ဒါအများကြီးယူပါ